နံပါတ်3နဲ့ပါရဇိကသုံးရဝကြောက်ခတ်ပြပါလေ။ကဝေဝေကြပု္ပ္ပာဝိသေသနာဆက်ခွနိုင်တဲ့ပု္ပ္ပာဝိသေသနာကိုပု္ပ္ပာပိဝိသေသနာပြရသင်္ကေပါဝိဓာရသုံးနာလည်းရှိတယ်။ပက္ခပက္ခန္တသုံးနာလည်းရှိတယ်။ဟောပု္ပ္ပာဝိသေသနာသုံးနာလည်းပြီးရှင်းရပါလား။တိလက္ခဏနံပါတ်3ပါရဇိကနံပါတ်3လို့ကငါဝဲကြကိုဟောကြာရံပါလို့လဲ3လဲပက္ခန္ဒရလို့လဲ3လဲကျန်လေးပဲချနင်းညွန်ပြဝဲကြာရံပါသာဘာသာကရုတော်ကြောင့်ပဲလို့လဲကြညွန်တော်အပြင်ပြရတဲ့ဝဲကြာများဝဲကြာရံပါဖွင့်မယ်ဆိုဘောအတန်းဖွင့်နေရမှာပေါ့ကတမပဏိတာဒီပါနိဂါယောဒီဟောစီပထမပဏိတာမေဇိမဏိကာယောတိယောစီမေဇိမပမာဏတုဒ္ဒနာသမုဟာတောနိဝါတတ္သသမုဟာနိဝါတယေနိကာယောတိယောစံတိနာဟံဘေခွေပေယလာပါရဂဏိသဒနာရောဇာလောကတောဇာမေဇိမဏိကေအံပြန်ဖွင့်တဲ့ကျမ်းချက်လေးတဲ့နောက်အင်္ဂုတ္တရဏိကေတော့သာယုတ္တဏိကေတော့ကောဋ္ဌကဏိကေတော့ဒေတံပဲပြန်ဖွင့်တဲ့ကျမ်းချက်လေးတော့အဲတော့ဧဝံသေသနာပိနိကာယဘောဂောဇနထောဝိရိတဘောရလိုက်အဲ့ဒါကျန်လေးပဲချနင်းညွန်ပြဝัจจารံဘသပက္ခဟုလေးနောက်တနည်းအပြီးမင်းကြပါပက္ခန္တာဝัจจပီလေးကိုကြည့်ရင်ပက္ခန္တာဝัจจဒီပါနိဂါယိအနတိဝတ္တဘောမတပါဣဇာနိမေဇမနိကာသတ္တနိကရိယတို့အနတိဝတ္တဘောတပါကိုပြတဲ့ကြောင့်ပက္ခန္တာဝัจจအဲ့ဒါခွဲပြီးကြံလဲတက်ပြီးပြီဒီလက္ခဏာနံပါတ်3ဒီလက္ခဏာနံပါတ်3ကတော့ကဝဲကြကြတော့ဟောစရာတကယ်ရှားရှားမရှိပါဘူးခါဘွေးဝဲကြသောတကဘောကစတုကထုတ်ပါဆိုရယ်ကတ္တမပဏိတဒီကနိကာယောဒီဟောစီမှာဧသဒီကနိကောယောဒီဟောစီအဲဒီမှာဧသဒီကိုသောတကဘောကလို့တိနိကေဖြစ်ဒီမဟုတ်ပါလို့ထကသမတိကာနိကောယောဒီဟောဘာလို့ဒီကံဒီကလို့ခေါ်ရလဲ။ဩဒီကမန္နတုတံတမောရဏိဝတ္တသာပရိဟာရကဘောကဒီကံဒီကယောဒီဟောစီအဲအဲ့လိုခွက်လိုက်ချင်းချင်းလေးပဲဟုတ်လား။ဒီပြင်အာကာရရှောင်းတဲ့နေ့တော့ကံပုတ်ရှောင်းတဲ့နေ့တော့ထားရလေရသေးတယ်။ဒီရှောင်းကွင်းလျော်ရနေသွင်းလေးအာဘောကအဲ့ဒါလည်းလုံးမနေတော့ပဲနဲ့ချိတာဘယ်နဲ့ချမ်းခွဲပြီးတော့ထော်လိုက်ပထောသားခါဘိုးပဲကြဆောရကဘောကသောရကဘောကသုဘတုဟုဧနာလူသီတာသောရကဘောကနေရာကသမာဒီကနိကာယောဒီဟုတ်သည်သောရနာသောယသောဒီကပမာနာနံဒုဒနာနေဝါတော်သံဝါဘောနိဝါနာတော်သာသောရကုရိယာကဘောကဧဒီကနိကာယောဒီဟုတ်သည်ဝိယာရာအာဝေတထောသာဝေဝါကြသောရကဘောကသုဘတုဟုဧဘောအမေဝကြတယ်မှာအဲ့ဒီစကားလုံးဝပြေဝကြပြလိုက်ပြီးခါမှတံပုဂ္ဂလိကိုသောရကပုဂ္ဂတာအာကာလပုဂ္ဂလိကိုသောရနာနေပရိဟာရလို့ဟုတ်ဒီဟာလူဒီသာသောရကဘောကနေအနာကသမဒီဃာနိကာယောယောဇိသောရနာသို့ဒီကဗမာနာနံသောရနာံသမောဟောသီဝသာရောသာအိယရကဘောကအဲဟုတ်ပြီတခါခါခွေးနေကားငယ်နဝကျသောရကဘောကသုဘထုတ်ပါကားငယ်ကယုတ်တိတံလီကရဏယူတဲ့အခိုက်ပေါ့ဝိထာရအခိုက်မဟုတ်ဘူးယုတ်တိတံလီကရဏယူတဲ့အခိုက်ယုတ်တိတံလီကရဏရရင်ကာရဏကအမြဲတမ်းရပြီးသားကာရဏကအမြဲတမ်းရပြီးသားကားငယ်ကပရိဟာရကဘောကလိုလျောက်ဖြစ်သွားပြီခြေကသောရကဘောကလိုက်ရှာလိုက်တော့ဒီကနိကာယောအခုဒီကပမာဏနာသုတ်တနာသမုဟာတော်နိဗ္ဗာန်သောသောသဝဒီကနိကာယောကိုဖွင့်တာကိုဒီကကိုဒီကပမာဏနာသုတ်တနာနိကာယောကိုသမုဟာတော်နိဗ္ဗာန်သောသောသဝအဲ့လားဆိုအဖွင့်တန်တောင်းနေတတ်ပါဘောဇောကဘောကလို့ပေါ့နတ်တို့ဒီကနိကာယောဒီကနိကာယဒီဒီမဟုတ်ပါလို့နိကာယောဘာဖြစ်လို့သမုဟာတော်နိဗ္ဗာန်သောသောလို့ဆိုရတာလေလေပေါ့အထက်ကတမဒီကပမာဏနာသုတ်တနာတိမောဟာတ္တိဝါတ္တသာတိဩစတိတော့နိကာယလို့ရှိပါရဲ့တဲ့ဒါဖြစ်လို့
သမုဟာတော့နိဝါဒတော့ဆိုတော့ဆိုရတာတည်းလေဟာဒီကာယကသမုဟာနဲ့နိဝါဒနဲ့နှစ်နှစ်ကိုဟောတာဟာယသမသမုဟာနိဝါဒနိကာယောဒီဟုတ်စန္ဒီတတ္တမသီဟာရကဘောကဒီကပမနာနာဒုဒ္ဒနာသမုဟာတော့နိဝါဒတော့စာတိဟုတ်စတိနော်အဲ့တော့အောင်လေတပ်ပါအပွင့်ပါပုဂ္ဂလိဘောစောရကဘောကလေဒီကနိကာယမဟုတ်ပါလို့ပါဖြစ်လို့ဒီကပမာဏနာသုဒ္ဒနာသမုဟာဒေါသနိဝါဒဒေါသအထူးကပြီးတော့ဟိပနဲ့ချက်ကိုမေးလို့ရင်ပါဆိုရတာလေအဲ့ဒီနိကာယကသမုဟာနိဝါဒနဲ့ခေါ်တဲ့ကြောင့်တဲ့နော်ကဲဆိုရက်ပါဝိသနဝါဒသောတာဘောဂသောတာဘုရေနာမူဒီကနိကာယောသောတာဘောဂနေအနာဂတမာနိမေသပါဏာနသုဒ္ဒနာသမုဟာဒေါသဝါတာသောဇာတိဟောဇတိသောရနာအဲဣတိဟောဇတိတဲ့မှာကောင်းပါတော့ဟုတ်တယ်ကွာနော်ဟုတ်တယ်ဒီကနိကာယဖြစ်ဒီမဟုတ်ပါလို့ဖြစ်လို့အဲလိုသမုဟာနိဝါဒလို့ဖွင့်ရတာလေဟေးသမုနိကာယကကိုဒီမဟာနိဝါဒနဲ့ဟောတယ်ကြောင့်ကွာပြီးတော့ဟုတ်တယ်မလားပြန်တော့ဟုတ်ပါဗျာဟုတ်ပါဗျာအခြားအခြားနေရာလဲအဲဒါမိပြီးတော့လောက်ပါဘုရားဝကြသတ်တယ်ဗျာသတိတာဏံပြီမှာပြီးလေးရှိတယ်ပြီးကိုလက္ခဏာအာရုစီကြံဟုတ်လားကျွန်းတဲ့နိဂေရီပညာတော်လည်းပဲဝဇနထဝရောဧဝံဝရိတ္တောဤနည်းအတိုင်းပဲသိပါဘာဖြစ်လို့လဲနိကာယဘာဝေနိဂေဖြစ်နေတဲ့ကြောင့်นิกายเจนเนี่ยจ้ะนิกายาจึงอยู่ได้จังบ่เปียเตยก็ดูได้มั้ยกองปาเนาะพี่เอตานาภิปีเลก็อารุธิจันทร์ก็เอตานาหาสรกะบกก็ขึ้นมาเลยเอวันวจนะทวุฒิระบกก็สรณปริหาระขึ้นมาเลยนิกายาบาวีจะตัตตญันตะบกก็ไอ้จำนี้တော့มาปริหาระกะบกก็นิกายาบาวีจะนิกายาบาวัตตาเสยอุษาเนี่ยเตยก็ดูๆเว้ยเอตานันภิก็ปฐมันตะเนี่ยเปียနာနုသေတာသက္ကတမဧဝံဝဒနတောဝိရိတဘောဒီကနေ့ကမှမဟုတ်တော့ဘဲနဲ့ဉာဏ်နိကေတွေဖြစ်ကုန်လို့မဟုတ်ပါတော့ဘာဖြစ်လို့ဝဒနတောဒီကနေ့ကတိမ်းမရပါလဲဟာနိကေချင်းတူတဲ့ကြောင်နိကေဖြစ်သောကြောင်နိကေဖြစ်သောကြောင်ဆိုရင်ဒီကနေ့ကနဲ့နိစ္စမသရနိကေနိကေချင်းတူနေသောကြောင်ဧဝံဝဒနတောဝိရိတဘောကောင်းနေရအဲ့ဒါလေးကနော်သောပုံလေးရှင်းရှင်းလေးပြိထိုင်တဲ့ဧသာနံကပထမန္တနဲ့ပြောင်းလိုက်တော့သောတကဘောကဧဝံဧဝံပါမရမှာနော်ဧဝံဝိနတဝိတဘောသရဏနိပိယနိကာယဘဝေဖြောင်းခြင်းနိကာယဘဝတားလို့ဖြောင်းလဲရတယ်နိကာယဘဝေကြောင်းဧဝံဝိနတဝိတဘောပြိဟာရကတော့ဘာဝကြာသောတကဘောကသောဘာတို့ကိုဒီဟာလူဒီသာသောတကဘောကဒီသာသမာဒီဝံဘန္နရောဝိဇာကိုသောရနာသို့ဒီကာယဘာဝိဒီကာယဘာဝိသောတကပြိယတကဘောကဒီဒီဝံဘန္နရောဝိဇာဘောဝိဇာရာအဲနိကာယဘာဝိ၌တို့စရာလေးကိုပရိဟာရကဘောကသုံးတော့နမိတ်အနှစ်မှာသမိဥပါတက်ပြီးတော့နိကေရဖြစ်ကြောင်းနိကေချင်းသူကြီးရဖြစ်ကြောင်းအဲဟုတ်လားကျန်တော့ဘာဝသာသောတာဘောဘာသောတာဘောကိုဒီသာမုဒိသာသောတာဘောဘာဒီအရာဂသမဒီဘောဝဒနာတော်ဝိညာဘောသောတာသို့ဒီကာယဘာဝိဝိညာရကဘောဘာဒီဒီဘောဝဒနာတော်ဝိညာဘောဝိညာရာဟာဘေအဋ္ဌတာလေးတေတော့ဝါထဝပါယဝါထဝ
ထားရခြင်းအကြောင်းပါဘူးလေလေလို့ထားရခြင်းအကြောင်းပါတော်မပါပါဘူးဟုတ်လားဟုတ်စတိတော့ဟုတ်တန်တို့ကတိတန်တို့ဒိဗေတန်တို့စသည်ပါရင်ပါကြောင့်ထားတယ်ဆိုတာမရမယ်ဒီမှာခါဝေမလည်းဟုတ်စတိတလုံးပါတယ်ကာငယ်မလည်းဟုတ်စန္ဒီတလုံးပါတယ်ဟုတ်စတိတို့ဟုတ်စန္ဒီတို့ပါလို့ထားတာလေခါဝေမတော့ရှင်းပါတယ်ဗျာဟုတ်စတိယနိကာယလူအပြင်ဒီကနိကာယရဲ့ဝိဇုတကတ်ကိုပြလို့တော့ကြောင့်လည်းကနိကာယတရာဘယ်လိုအနည်းများဟောပါလေတပုတ်တည်းမလို့တစ်နှစ်တည်းများဟောလေသလားသုံးလည်းနဲ့လောင်များဟောလေသလားလေယုံမောက်ပဲရှိတဲ့ကြောင့်ယုံမအာသင်ကပယ်ဖြောက်လို့တော့ကြောင့်လည်းကဟောစတိတရာထားပါသည်ဒီကနိကာယပုတ်ရဲ့ဝိဇုဝသနဲ့ပြုတ်ပတ်တကတ်ကိုပြလို့တော့ကြောင့်လည်းကဝိဇုပြုတ်ပတ်တကတ်ကိုပြလို့တော့ကြောင့်လည်းကနိကာယရဲ့အ ਨੇ အပေါ်မှာယုံမအာသင်္ကာဝပဲပြောလို့တော့ကြောင့်လည်းကဟောစတိတရာထားပါသည်ကြက်ဘာဝဝါဒနာဝုဒ္ဓတိတရာနာရေတော့ဉာဏ်ဒီကာယမှုဝိဇုပြုတ်တာတကတ်ကိုပြလို့တော့တော့နိကာယဤယုံမအာသင်္ကာဝပဲပြောလို့တော့တော့နိကာယဤအနတ်၌နိကာယဤအနတ်၌ယုံမအာသင်္ကာဝပဲပြောလို့တော့တော့ကောင်းဝါကြနာဘုဒ္ဓတိတရာထားပါသည်ပြတ်ပြော့ကောင်းဝါကြနာဘုဒ္ဓတိတရာထားခြင်းအကြောင်းဒီကံဒီကာယမုတ်ဤဝိဇုပြုကသကတ်ကိုကြောက်ကိုကြောက်လာကောဒီကာယမုတ်ယန္တနာယုမအေကောကိုကြောက်ကိုကြောက်လာကောကောင်းဝါကြနာဘုဒ္ဓတိတရာထားပါသည်ဟောပြီကွာမင်းကတတိတော်ဟောတတ်တယ်ဟောတာဟဲ့အတန်လေးတွေအတန်လေးကြီးကောင်းတဲ့အတန်လေးကြီးပဲရောက်ကုန်တယ်လည်းနေ။အဲနမညနာ။ကောင်းတယ်ပါညနာ။ကောင်းတဲ့အတန်လေးကြီးရောင်းစား။ရောင်းပါညနာ။ကောင်းသေးဘူးလို့ရှိရ။ရောင်းပါညနာ။ပဲရောက်ကုန်မလား။ဟဲ့။ကောင်းတယ်ပါညနာ။ဩ။ကောင်းငယ်မှာဥစ္စံတည်ထားရခြင်းအကြောင်းသူကြတော့ဝိဇုကိုပြတာမဟုတ်တော့ဘူး။တကတ်တထွေအပြေဥပဇာအာသင်္ကာထာယာဥစတိကာယခါခွေးတုန်းကတော့တကတ်ပြတာပါတယ်ဒီမှာတော့ဝိဇုပြတာမဟုတ်တဲ့တကတ်မပါအပြေအမင်းမပါတဲ့အတွက်အပြေပြတာလည်းမဟုတ်ဥပဇာဥပဇာတော့ဖြစ်နေတာပေါ့အာသင်္ကာလည်းဖြစ်နေတာပေါ့ဥပဇာဆိုတာကဒီကနိကာယမှာနိကာယကိုနှစ်ခုဖွင့်ပြတာဟုတ်သမုဟနိဗ္ဗာန်အစိတ်ဖြစ်တဲ့နိကာယတပုတ်တည်းရဲ့နာမည်ကောအကောင်းဖြစ်တဲ့သမုဟအနဲ့နိဝါဒအနဲ့နှစ်နှစ်ကိုဟောတဲ့နိကာယတရာနှစ်ပုတ်လုံးနဲ့တင်စားရဲ့အကောင်းဖြစ်တဲ့နိကာယနှစ်ပုတ်တော့ကနိကာယလို့ခေါ်ဆိုထားတာဘာလို့ဥပဇာကိုပြလို့တော့ကြောင်းလားဟောဒီသမုဟနိဝါဒလို့ဖွင့်တာဘယ်လိုလဲလို့ယုံမအွယ်အဖြစ်ကြောင့်ယုံမအာသင်္ကာပဲပြောလို့တော့ကြောင်းလားဟောသံတိတရာထားပါသည်လို့ရတယ်နော်ဒီကနိကာယမှာနိကာယဒါအစိတ်ဖြစ်တဲ့တပုတ်တည်းရဲ့နာမည်ကိုအပေါင်းဖြစ်တဲ့နှစ်နှစ်ကိုဟောတဲ့နိကာယနှစ်ပုဒ်တို့နဲ့တင်စားတဲ့ဥပဇာကိုပြလို့သောကြောင့်လည်းကယုံမအသင်္ကာဝပဲပြောလို့သောကြောင့်လည်းဝုဇန်တိတာထားပါသည်ဖြစ်တယ်။သံဃေဝါကြောင့်၌ဝုဇန်တိတာထားခြင်းအကြောင်းနိကာယနိကာယဘုရားဥပဇာကိုပြလို့သောကြောင့်လည်းကယုံမအသင်္ကာဝပဲပြောလို့သောကြောင့်လည်းကသံဃာဝါကြနာယောသတိတရာနာပါသည်အဘိအဘိအဘိဝကြသောတာတွေဆိုတော့ဝကြခွဲရင်ရတော့ဒါပါဗျာခါခွဲရခွဲထားတယ်လည်းယူတယ်ဆက်ကြရမှာလည်းယူတယ်ခွဲထားတာဆိုတော့အနေအားလေရောပုံကိုချဲ့ပြတာမလို့ခွဲထားတာသဘောရှိပါဟုတ်လားခွဲထားတာတော့ဝကြရမှာဆောရနာပဲရှိရဲ့ဒါလည်းအနေအားလျော်တာဒါပါလေတော့ဆောရနာပဲဒီပဲဆက်လက်ပြောကြအောင်ကြားရမှာဝကြဥပနိယတဆိုရင်အာရမ္ဘဆိုရင်ဘုရောဒီတော်တိအဘုရောဒီတော်သာလဲရတယ်အာပြပိတအာပိပေါဏတော်သာလဲရတယ်ဥပနိယတအာရမ္ဘသင်္ကြအာပြပင်ဘုရောဒီကဘုရောဒီလဲရဟုတ်လားရတယ်ဒံလီဝကြဘံဝကြဒံလီဝနာဝရင်ဝကြဒံလီဘုရောဒီတတိမြဲမြဲရှင်ဘုရားကြီးတော်တော်ပဲပါတယ်
ဝိထာရယူခဲ့ရင်တော့သင်္ကပ္ပဝိထာရဆံညာဥရောရောလည်းပဲတဲ့ခုနာရောဒီရောလည်းပဲတဲ့တော့မှတ်ပါကာကြီးကတော့အာဂမတန်ပြီးဆိုတော့ဝိရောဒီတော့တာပေါ့ဗျာဟုတ်လားငါပဲကြားတယ်ခုနာပြောတဲ့ကန္ထကျမ်းလေးပဲကျမ်းနည်းရင်းပြဝေကြရမတာသက္ကံဟူပြီးနောက်တနည်းအပြင်းမင်းကြပါခန္ဓာခရုခုနာရုတ်ဒီအာပြပိပေပိတိတေသာအတိတေသာသံဝန္နာဝေကြလို့ခေါ်တယ်ဒီဝေကြညှို့နေဝေကြညံမလို့ညှို့နေဝေကြပါဠိဝတိတေသာသံဝန္နာဝေကြညှို့တော်အပြင်ဖွင့်ပြတဲ့ဝေကြများဟာခန္ဓာခရုခုနာရုတ်ဒီအာပြပိပေပိတိတေသာကန္တာကရုဒေါသပုဏ္ဏရုတ်ဒီဒေါသဒါလည်းဟောဝေကြပြန်ကန္တာကရုပုဏ္ဏရုတ်ဒေါသပဲပုံလေးကိုဆိုပြကြဟေးနှုံးမညာကလေးချင်းရတော့ကြာနေပါပြီဟောဝေကြပြန်ဟောဝေကြပြန်အနာရုဒေါသပုဏ္ဏရုတ်ဒီဒေါသလို့ဘုရားပါသည်ဘယ်ပုံကအေဘုမာဟောဝေကြကျွန်းတော်နိကေလေးရတို့ဤနိကေလေးရတို့ဤနိကေမိတိရဲ့ဖြစ်သည်ဒီကနိကာယနိနိကေမိတိဖြင့်တဲ့ဒုနိပါလိရဲ့တပန်းအကျေဖွင့်ပြပါကကန္ဓာကရုခုနာရုတိဒေါသသင်ရောက်ရာဤဘောကြောင့်ဘောဒေါသဝပယညောင်းသောအပြင်ဖွင့်ပြဒီဖြစ်ရာကကန္ဓာကရုခုနာရုတိဒေါသဝပယပါသည်လို့ဖြစ်ရ။နာဝကြပြီကန္ဓာကရုဒေါသဝုနာရုတိဒေါသတို့ဝပယပါသည်။ဟုတ်ကဲ့။အဲဘုံကနိကာယမေတ္တိဖြစ်ဖြစ်ေသောတိကေတ္တယတို့ဤနိကာယမေတ္တိမြင်၌ဖြစ်၏နိကာယမေတ္တိဖြစ်၏နိကာယမေတ္တိဖြစ်၏ဒီကနိကာယဤဒီကနိကာယဤဒီကနိကာယဤနိကာယမေတ္တိဖြစ်နေဒီကနိကာယဤနိကာယမေတ္တိဖြစ်နေဒီဒီပြားကတူနေပါလေပါရင်ဇပန်ထက်လည်းအကျေဖွင့်ပြပါကဇပန်ထက်ရေအကျေဖွင့်ပြပါပါကခန္ဓာကိုယ်ရူရောသာခန္ဓာကိုယ်ခန္ဓာလေးရောသာသိရောက်ရာဤကိုကြောင့်ရောသာဥပ္ပေဒုရောသာဥပ္ပေညွန်တော်အပြင်ညွန်တော်အပြင်ဘာဝကြဥ်ဆိုပါသည်သူဒီဖြစ်ရကဘာဝကြဥ်သူဒီဖြစ်ရကခန္ဓာကိုယ်ရောသာခန္ဓာလေးရောသာဥပ္ပေပါသည်ပြန်ပြောသာနာဝညာပြေခန္ဓာကိုယ်ရောသာဘုနာရီရောသာတို့ဟူပေပါသည်ဘေဘုံကဒီကနိကေဤဤကဲကျန်တော့ကျေသောနိကေတို့ဤဒီကေဒီရမြင်၌သာမီဖြစ်ဤကျေသောနိကေရေတို့ဤဒီကေဒီရဖြစ်ခြင်းဤနှင့်စလဲရတယ်နှင့်ဤဤဤဤဤဤကျေသောနိကေရေတို့ဤဒီကေဒီရဖြစ်ခြင်းဤဟာနှင့်ကဒီကနိကေကျမနှင့်ဣဟဣလေးဆိုအမမနာကြည့်လိုက်တော့ငါခွဲဘယ်ဘယ်တော့ဒီကလေးရတို့ဤဒီကမီဒီယာဖြစ်ဤဟုတ်လားဒီကဤဘယ်တော့ဒီကနိကေဤဒီကနိကေဤနိကေဖြစ်ဒီဖြစ်နဲ့ဒီကနိကေဒီကမီဒီယာဖြစ်နေနဲ့ရတို့အနေချက်ကိုနေပါလေရဲ့နဲ့ချင်းနေပါလေရတပန်တဲ့အခြေခွင့်ပြပါကတပန်တဲ့ရေခြေခွင့်ကြပါတပန်တဲ့ရေခြေခွင့်ကြပါကအနာကုရောသာကုနာကုရောသာတယောက်နိုင်တော်ဒီတယောက်ရာဤတယောက်နိုင်ဤဘုရားသူကြောင့်ဒုရောသာတို့ဘယ်ရသူရောသာဒုရောသာတို့ဘယ်ရအနာကုအခြေခွင့်ညွှန်တော်အပြင်ပုံပြသည်ဖြစ်ရကသူကြောင့်ဒုရောသာတို့ဘယ်ရညွှန်တော်အပြင်ဘုရားသည်ဖြစ်ရကအနာကုရောသာကုနာကုရောသာတို့ဘယ်ပါသည်ဟုတ်ပြီဟုတ်ပြီဟုတ်ပြီရောက်နိုင်တော်လေးလက်ထပ်လို့ရပါလေရောက်နိုင်တော့ရောက်တော့ရောက်နိုင်တော့ဘောဆိုရင်တော့ရောက်ပါပေါ့လေဒါမဲ့ညွှန်းလိုက်တဲ့အတွက်မရောက်တော့ပါဘူးပြန်ပြောတယ်သာဝါကြပြီခန္ဓာကိုယ်လူရောသာဘုနာလူရောသာတို့ဟူပေပါသည်ဘေဘုံကကျေသောဤကဲ့သို့ဤဒီကမီဒီယာဖြင့်ဤဒီကမီကဲ့ဤကမီဒီယာဖြင့်ဤဒီကမီဒီယာကအဒူနေဒီဖြစ်ပါတော်လိဟေးအဲ့ဒါတော့မတော်လိလို့မရဘူးဒီကမီဒီယာကကိုနေပါလေပါလေသဗ္ဗတသဗ္ဗတယေသူရိပြေသဗ္ဗတယေသူရိပြာကဟုတ်ဘာသာရေသူရိရှိတော်သူရိသဗ္ဗတယေသူရိသူရိရှိတော်ဘာနာကုနိရောဓာဘုနာရောဓာတို့တယောက်နိုင်တော်ဤဘုရောဓာတို့ဘုမေယဟုတ်ဟုတ်ညတော်ပြေ
อนาคุโรธาคุณนโรธาเนี่ยเอาอย่างนี้โยโยโรธาคุณเนี่ยนวลโตอะพี่อนาคุโรธาคุณจะดิพี่อ่ะบะนวลโตอะพี่ควรจะดิพี่อ่ะบะพี่อ่ะบะอนาคุโรธาคุณนโรธาคุณเวบาดิเอเจเพิ่นเนาะปุณณรกันตกรุจันทร์เล่มาไปจ้ะปุณณรฤทธิ์โสภิตาเปลี่ยนสุราฤทธิ์เปลี่ยนสุราฤทธิ์จะออกมาบ่เด้อกูรจันทร์ย้อนไล่ได้ด้วยไม่ยอกป่าวกูจะจ้องแน่ๆพี่ตัวบาดิจันทร์เล่เล่ไม่ตัวบาวกูโซวิดาจัสဆိုလဲဥစားလဲမဖြစ်တော့ပါဘူးအဲဆိုဗိဒာထက်ဆိုရင်ရောက်နိုင်တယ်အပြည့်တခါပေလေးကိုကြည့်ပြီးတော့ပက္ခံကအာပြပိဒါသောတာခါကြီးကခါကြီးတိအောင်ကဒီကနိခာယရဲ့အနက်ကိုပြဒီကနိခာယရဲ့နိကမိတိနိခာယမိတိဖြစ်ကိုပြငါဝေကြကျင်းတော်နိကရေရတွေ့ရဲ့နိကမိတိဖြစ်ကိုပြအပိကြည့်တာလည်းရောက်ဆိုအာပြပိဒါတွေ့တယ်တဏီမောဝါဒာတိသက္ကရဏဝါဇပိယကအာမြာအတိအာပြိဒာပိမောနာရောသာဝုဘေပါသိအဲအတိဒပိသအတိဒပိသတော့မယောနေနော်အာမြာပိဒာပိမောနာရောသာဝုဘေပါသိတေဝကာကာကြီးကာကြီးအာဝိသံငယ်ကာကြီးဝါဇာတို့သည်ကာကြီးကာဝိကာငယ်ကာကြီးကာယီကာဝေကံကာယီဝါဒာတို့ဖြင့်ဒါနိကာယဤဒီပဲဒီနည်းပြင်၌ဒီကာနိကာယဤအနက်ကိုသာပြရေတပိပိဘာလို့တို့တို့ဒီကာနိကာယဤအနက်ကိုသာပြရေဒီနိကာယရတို့ဤမင်းဒီရေရတို့ဤတက်ကိုပြတာကိုပြသူဒီပြကဟေးဖြေရဘယ်နဲ့ဆိုရခနဲ့ဘက်ကန္တရပါဆိုဒီမှာမင်းတော်ဒီကမင်းတော်ဒီကတို့ဤအနက်ကိုပြဒီကဲလေးရတို့ဤမင်းတော်ဒီကလေးရတို့ဤနေမပြပါအဘုမပြကပြေတော်ဤကလေးဟောဟောအာပြပိဒါပြေတော်ဤကလေးရတဲ့အနေ၌ပြေတော်ဤကလေးရတဲ့အနေ၌အပြည့်တမပြတ်နဲ့အာပြပိဒါအာပြပိဒါအမိကောနာဒေါသတယောက်ယာဤထေကြောင့်ကိုကြောင့်ဒုရောသောဥပေယံဘာဝါကြဟုဆိုပါသည်ဟေးလုံးလုံးမဆိုပြန်တော့လေအာပြပိဒါတဲ့ကဲဒါပြီးဆိုလဲမကွာကောင်းလို့ဆိုရဲကန္တာကရုကုဏတို့ဒီအစွမ်းနှစ်ဖက်ကဆိုရတဲ့ဝါကြတယ်နော်ဘာတူပိတာတို့သူပြောကြသူပြဖွင့်ကြမလို့လောလောမဖွင့်ပဲကြော်သားပြန်တော့လေစကားမပြေဆောင်ဘူးဒီကနေ့ကတော့ပဲထားလို့မှတ်ရမှာလေကျန်တဲ့နေ့ကကြဖို့လေအဲ့လိုဖြစ်နေပါခရပိလမ်းကတန်တရားကင်းအောင်ကိုယ်ကျေဖွင့်မလို့ပြောတယ်ဒါဇာမင်းသားလေးကလည်းဟာလေဇာမင်းသားကြော်သားရမှာညာကြီးမလွယ်ဖက်နဲ့ကျေကြီးဖွင့်တော့လေကျန်ပါလေပြန်ရော့သုပိတာပြန်ဆိုတဲ့စကားထက်တဲ့ခုနာတို့ပြောတယ်လေရောက်ပြန်ရော့နော်အေးအေးသက္ကန္တပြန်ဆိုဘာဝတ္တိဘာဝါကြေသက္ကန္တဝါဒမြာကအာပြာပိဒာပိမောနာဒောသာဝုစေပါတိေဘုံကပါတိဘာဝေကံဘာတိဝါဒတို့ဖြင့်ဒါနိကာယေနေကိုပြဆိုရေသေတော်နိမတေယတုယေနေကိုပြဆိုကပြဆိုတိပြာကသေတော်နိမတေယတုပြဆိုတိတဏ္ဍာပြဆိုတိဖြစ်ရတော့ဟုတ်ပါဒီကြတယ်ခါကြီးမှမခါကြီးကြံတော့ကြံတော့ကာကြီးကောင်းကြီးကံကံဝါကြတို့ဖြင့်ဒီကာကြီးကအနက်ကိုကြောက်ဆိုရွေးနက်ကိုသာပြရွေးအနက်ကိုသာပြဆိုရွေးပြေတော်ဤကလေးရတို့ဤအနက်ကိုပြပါမပြပါမပြတော့ဘူးပြတော့ဒီကြည့်ရတော့ဖြစ်ပါမယ်ပြေသောဤကလေးရတို့အနက်ကိုမပြမပြပါပြေသောဤကလေးရတို့ယုံနာ၌မပြေသူမပြနာသောအာပြာမိတာပိဝနာဒေါသတယောက်ယာဤကိုတော်ဘုရောသောမေယံဘာဝကြဟုဆိုပါသည်ဧသက္ခန္တရာနော်လုံးလုံးမဆိုပြန်တော့လေအပြပိတ္တသောတရောက်မယ်ကဲကွာဒီတိုင်းနဲ့ဒီကနေ့ကနမတိကတခုချင်းမဖွင့်ပြတော့လို့ဆိုရဲကန္တပုရုဏတို့ဒီသောတရောက်မယ်အဆုံးမဖက်တော့အောင်လို့ကျန်ညောဝေကျန်ညောဝေကြများကိုပြရပါကန္တပုရုဏတို့ဒီအပြပိပေပိတိတေသအဲ့ဒီဝေကျကျန်နေပဲချနေရတော့လေယံနိဗ္ဗာန်ဓာတိညုပြဝါကြဝါကြဓမ္မသာခန္ဓာသက္ခံဟုလိနောက်တဏိအပြိမ့်ကြပါသက္ခံဟုလိနောက်တဏိဘာအာရတိကြပါသက္ခံဓာအခက်ကိုပြောတာသက္ခံဟုလိနောက်တဏိအပြိမ့်ကြပါခန္ဓာကရုခန္ဓာကရုမူနာရုဘိအပြာပိဘေဘိအတိဒီသောဘေဘိတိတေသောအခက်ခန္ဓာကရုမူနာရုဘိအပြာပိဘေဘိတိဒီသောဆိုရတာတော့အတိဒီသာကိုဒါနဲ့ကိုယ်ရည်ရံမောင်းရည်ရံတို့ရကအတိုင်းပေါ်စာလေးလုံးအလဲလုံးဖုံးနာခွန်ရဆိုရက်ဘာလို့ရစီကံမလို့ဟုတ်ဟာခ
ဒါနဂလူကုနာရူဒီအာပြာဘီဘေဘီကြီးသေးသောဉာဏ်ဤပေသာဒီယုံမြဝဇ္ဇာဓမ္မသာသက္ကံဦးဒီဟောတယ်ဒီအဘိမိယပါဒါနဂလူကုနာရူဒီအာပြာဘီဘေဘီကြီးသေးသောကျန်လေးပဲသာဒီညောင်ရဝဇ္ဇာဓမ္မသာသက္ကံဦးဒီဟောတယ်ဒီအဘိမိယပါဒါနဂလူကုနာရူဒီအာပြာဘီဘေဘီကြီးသေးသောဟုတ်ပြီဟာနမလေးဟာကာကြီးဝဇ္ဇာ၃၃၀ဟုကြည့်ဆိုပြီနောက်မှညာလားဟာတွန်းတွဲလိုက်ရတယ်ဟာ၄ခုနဲ့၃၀ပဲဟာ သတ္တရိသာသတ္တရိသာသုဒ္ဓေနာသတ္တရိသာဟာဘယ်နဲ့သတ္တရိသာလဲခလဲသတ္တရိသာသုဒ္ဓံသုဒ္ဓံကနဘုံးလင်တော့ဘုံးလင်တော့ငဲ့တော့သတ္တရောရပါလေဘုံးလင်စံတော့သုဒ္ဓံတာကအန္တဘုံးလင်ယူရင်သတ္တရောစရရနဘုံးလင်ယူရင်သတ္တရိသာသင်္သာတော်ဒီတမ်းနဲ့အဲ့ဒီလေအေကောပဲသတ္တရိသာသင်္သာသာသုဒ္ဓေနာဟုတ်ပြီ သတ္တာလိသာသတ္တာလိသာဒေဝာလိအဲ့လေတော့တော်လေးအရာကောင်းကြည့်ကြည့်တော့လေးတော့တော်ပြီပေါ့သတ္တာလိသာဒေဝာလိတုတ်တုတ်လေးတော့သတ္တာလိသာဒေဝာလိဒီသတ္တာလိသာဒေဝာလိအင်းဒေနာသာဘုံရေဘောတုတ်လိဟုတ်ပြီဒေနာဘုံရေဒေဝာဘောတုတ်သတ္တာလိသာဒေနာသာဒေနာသာကဒေနာကံဒီဟုတ်ပြီ တော့ဘေနာသာသာကံကိုသတိကိုပေးတာကိုသတိကိုသတိကိုရှင်းဖို့ရပါတော့ဒီပါဒီပါကိုပုံကိုဘုရားမရာကြီးဟုတ်ဟုတ်ဒီပါကိုဘုရားမရာကြီးဟုတ်ကြီးတုံးတယ်တုံးတယ်တုံးတယ်တော့တို့တို့နေတန်တိရှိကုန်ပြီလို့ထည့်ထားတယ်လေတုံးတယ်တော့တို့တို့ရှင်ပြရာကိုကြောင်းကြီး ဒီနေ့ငယ်တဲ့လူတွေတော့ရမယ်ရောက်ပြီပါသံဃာကိုဟာဒီပါဒမယားကြီးဟုတ်ပြီသူတို့ဒီကဘုရားဓမ္မဘုရားဓမ္မဘုရားကဘုရားကဓမ္မကတိရေကတော့သုံးတယ်ဒီပါဘုရားသူတို့ဝေရပြီအေးသုတ်တန်တာဦးကျော်ဆုံးလဲသုံးပြီးသားသုံးပြီးသားသုံးတာဘုရားသုတ်တန်တော်လုတ်လေမကောင်းဘုရားတတိမရှိဘဲနေရရင်ဒီတမမမရဘူးဆရာတန်းအဲ့လိုကြည့်လို့ ဟုတ်တာဘုရားဒုက္ခနာဟဲ့ဒုက္ခဘုရားလို့ရတယ်အေဘုံဘောက်ပါလေဒုက္ခဒုက္ခဤဝဒုက္ခနာဒုက္ခဒုက္ခကနဘုံလင်ရအန္တကလာဘုံလင်နဘုံလင်ရဒုက္ခဒုက္ခဤဝဒုက္ခနာဟဲ့ဒုက္ခရောဒုက္ခကအေကုန်ဖြစ်နေတယ်ဘိုးဘုံဟဲ့ဒီမှာကဟုတ်တယ်မတွဲနေတော့ဆရာတန်းဟိုအတွဲမကံဘူးနော် ဟုတ်လေမမပေးဘူးနော်တရားဆိုပို့တော့တော့မလုပ်နေနော်တရားလည်းစီကနေနော်သုဒ္ဓါနိဧဝဘုဒ္ဓံသာဟုတ်ပါဟုတ်ပါသုဒ္ဓါနိဧဝဘုဒ္ဓတိပင်သုဒ္ဓနာသုဒ္ဓသုဒ္ဓနာမိကိုသုဒ္ဓနာသုဒ္ဓနာမိကိုသုဒ္ဓါနိဧဝကသဘာဝဥဒီကမ္မဓာတိသမဂု သုဒ္ဓနာကတဘာဝဥဒီကမ္မဓာတိသမဂုသုဒ္ဓဘုအန္တဘုသုဒ္ဓဘုဝိသနာဘုရားကသုဒ္ဓဘုဝိသနာဘုရားကသုဒ္ဓဘုဘုရားမရာကြီးအဲကပုတ်ချက်ရတူပါစင်မသုဒ္ဓဘုသုဒ္ဓဘုဝိသနာဘုရားကသုဒ္ဓဘုသုဒ္ဓဘုရားကြီး သုဒ္ဓနာဝဘောဓမ္မဘောလုံးယာတိကောက်ခဲ့ပါဦးဒီကမ္မရတိသမဘောတို့ရောဒီသုဒ္ဓနာဘောယာယာဘူးရှိတော့ကြောင့်ဘုဒ္ဓဘုံရာယီအဲပါကောက်ခဲ့ပြရတယ်ဒါနဲ့လို့လည်းလို့နော်ကောက်ခဲ့လေခုနသတုတ္တန်တာကိုသတုဟိအဓိကတိန်တာသတုတ္တန်တာလို့မေဇရောပြီးတတရတပ်လို့လေရတာပဲနော်ရတယ်ဒါနဲ့ဆွတ်တတ်ပါတယ်ခဲ့ပါဦး ဖာမမခက်ဖာမမခက်ဖာမမခက်လွယ်လွယ်လေး
တိဝေကောဆိုလိုက်တိဝေကောဝိဓုဆိုမယ်ဤဤဤဝဘာနီယတ္တအဲ့လိုလည်းမချိန်မနဲ့ဖြစ်အောင်ဆိုမုဒ္ဒါရဝေခောပထမောမေပဇတ်ဖြစ်မှာရှိနေပါဟာဒါရီဟာမင်းဝိဘလိမ်မကွဲတာညတေယောဝဘာတေယောဝဘာယတာတိဇိဝကိုယတာရှင်ယတာရှင်ဒီကနေကောနဂသင်္ခောရတာယတာရှင်ဒီတွက်အာတေယောသုံးပါးကိုဝဘာဝတ္တုဒီတန်နိဟိကိုဤဤကသမာရုသောသောဘဝေဒီပတိဇိဝကိုဇိဝကမိဒီဝဘာဘာယတာတိပါသောဒီသတိဝမိတမဟုဇုဇိဝဘောဘာသောဒီသတိဝမိတမဘုဒီဒီဝကဘုဒီနေ့တော့ဟုတ်တယ်ဘောဒီနေ့ဒီဒီဘောဝကဘုဒီဒီဘောဝေဒီဇိဝကဘုဘောဘောဝိတမဘောလုံးရာကဘုမဘုံဘောဝတုဘုဘောကြရရာယေဟုတ်ရဲ့ကိုဤဒီအတွက်နေဘုံနေဝိသေသနာဝိသေသာအေးဘုံနေသတော်ပြီဝိသေသနာဝိသေသာရောက်လို့မနေနဲ့ဘုံနေပြည့်ပြည့်သခြင်းတမန်ကိုဒါနမသာပြရာယေယာယေနဘုရားကဒုမောကြာဒါနမသာတို့ယူနာတို့ဘုမဘုံဘောယေရဘုမဘုံဘောဝတုရှိသောအေရွက်ကိုရာယီဟောပြီသတော်ဘုဘောပညာညာဘောဒီဝိနေသနာဘောပြေသောယောသွားပြီတော့အနာရဘောဘုံကဝရဏာပြရာယီဟုတ်ပြီကဲတော်ပြီ